အားလုံးပဲမင်္ဂလာပါရှင်ခုဒီဗီဒီယိုလေးမှာဆိုရင်တော့တန်လင်းမြို့နယ်မှာရှိတဲ့ဝေတို့ရဲ့ရွှေမိတ်တဲ့တကားဆက်ရုံကို ARD တိုင်းဖြာပုံမြို့နယ်ကနေပြီးတော့ဝယ်ယူအားပေးတဲ့ customer အကိုရဲ့တကားလေးတွေကိုတင်ပြနေရပဲဖြစ်ပါတယ်ရှင်ပဒင်းပေါက်တွေဆိုရင်ကိုယ်တိုင်စိတ်ကြိုက်ပေါ့နော်မှန်ကတောက်ကလေးတွေနဲ့အလှပေါ်ထားတဲ့ပုံစံလေးတွေကိုသာအကုန်လုံးမှာယူပြီးတော့ဝယ်ယူသွားတာပဲဖြစ်ပါတယ်ရှင်ပစ္စည်းအလုံးတန်မုံငွေစုစုပေါင်း300ကျော်ကိုအားပေးထားတဲ့အပြင်ကိုမှကိုတိုင်းကိုကြကားနဲ့ကိုစီလုံးတိုက်ပြီးတော့လာပြီးတော့တည်ယူပေးတဲ့အတွက်လည်းအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်။ရှင်မိတ်တဲ့တကားဆက်ရုံကိုယုံကြည်စွာဖြင့်ဝယ်ယူအားပေးသွားတဲ့အကိုကြီးလေးဒီတက်မကလုပ်ငန်းကိုင်ကန်းနေအစီအစဉ်ချုံးမွေးပါစေ။ဒီတက်မကလည်းအောင်မြင်မှုတွေပိုင်ဆိုင်ပြီးတော့ရရှိမှုတွေအမြဲတမ်းပိုင်ဆိုင်ပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ဒီမှာကတော့ရှင်မိတ်တဲ့ page admin ဝယ်ပဲဖြစ်ပါတယ်ရှင်။